Chamni Nangan Bonu Mapilo Nere, G20 Tati, a Seaway go, Dayon Nere, Dayo Nangetai, Winji Wayi Ha, Dayo Net Pretending a Tai Winji Rene, Dreso, soon you get a look the Avare. Russia Nangetai Winji, Sake, Lerof Net, Dreso Gatima, Dayo Nangetai Winji Wayi Ga, Shotri Murine, Pianle Murip, Chipo Nere, Nanganagane, Titarin Saya, Ati Nere Alma, Dayo Net Russia Nanganuha, Kana Atidima, Mahabu Amyo, Mipat Nangan Ripi, Apianle Kuni Bambo Murip, Yellow Baby. ပပောင်းဆုံးမှာနက်နက်ရှိုင်းရှိုင်းပူပေါင်းဆောင်ရွက်သွားဖို့နဲ့နိုင်ငံတကာရေးရာကိစ္စရဲ့တွေမှာမဟာဗျူဟာမြောက်ထိန်းချုပ်တက်မှတ်ပြီးတဲ့အခန်းကဏ္ဍကိုဆက်လက်ဖော်ဆောင်သွားမှာဖြစ်တယ်လို့ပြောပါရယ်။နောက်တစ်ဆင့်အနေနဲ့တရုတ်နိုင်ငံဟာအဆင့်မြင့်ကိစ္စရဲ့တွေမှာရုရှားနိုင်ငံနဲ့အပြန်အလှန်ဖလှယ်မှုတွေပြုလုပ်သွားဖို့နဲ့တရုတ်ရဲ့၂၁ရာစုရေချောင်းပိုလန်မှာနဲ့ပို
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ဆိုတော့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 ဒ
ကြာပြင်တရုတ်နဲ့ရုရှားနိုင်ငံသားဤဝင်ကြီးတွေဟာ G20နဲ့ဘရာဇီးရုရှားအိန္ဒိယတရုတ်နဲ့တောင်အာဖရိကနိုင်ငံတွေပါဝင်တဲ့ အဲ့ဒီနေ့တနေ့မှာပဲတရုတ်နိုင်ငံသားဤဝင်ကြီးဝန်ကြီးဟာဗြိတိန်နိုင်ငံသားဤဝင်ကြီးဘော်ရစ်ဂျွန်ဆင်နဲ့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တယ်လို့လည်းသိရပါဗျာ။ ပြီးခဲ့တဲ့နှစ်ကတရုတ်နိုင်ငံဟန်ကျိုးမြို့မှာပြုလုပ်ခဲ့တဲ့G20အစည်းအဝေးရဲ့ဆက်ဆက်အစည်းအဝေးတစ်ခုမှာတရုတ်သမ္မတရှီကျင်းပင်နဲ့ဗြိတိန်ဝင်ကြီးချုပ်ထရီဇာမေတို့ပထမဆုံးအကြိမ်တွေ့ဆုံခဲ့ခြင်းကဗြိတိန်တရုတ်ဆက်ဆံရေးဟာရှင်ယောင်လှမ်းနဲ့ခေတ်ကိုရောက်ရှိနေပြီဆိုတဲ့ပြောစကားကိုတရုတ်နိုင်ငံသားဤဝင်ကြီးဝန်ကြီးကပြန်ပြောင်းပြောဆိုခဲ့တယ်လို့သိရပါ
Kevare. Pretending as I went to Boris Singale, Taiwan at Pathete, the Yoke, the Nangane, Muarane, Hong Kong Titan at Pathete, the Nangan Sunin, the new Muarari go talk and down, tell now a deep you get a look the Avare.